အားလုံးပဲမင်္ဂလာပါဗျာဒီနေ့ organize site လေးပြပေးပါမယ်နော်ကျွန်တော်တို့လွတ်သွားတဲ့ကဏ္ဍ site တွေပေါ့ဗျာတိကျမကြည့်မိမစစ်မိလို့မိရမယ့်ကဏ္ဍတွေလွတ်သွားတဲ့ site ပေါ့နော်အခုမလွတ်အောင်လို့ဒီချာလေးကြည့်ပြီးတော့ရှာထားတော့ပေါကဏ္ဍဖြစ်နိုင်တဲ့ကွက်လေးတစ်ကွက်တွေ့ထားတာပေါ့နော်အဲ့ဒီကဏ္ဍလေးကိုကျွန်တော်ဒီတစ်ပတ် organize အဖြစ်ရွေးထားတာလေကြည့်အောင်ဗျာနော်မိတ်ဆွေတို့လည်းကြိုက်တယ်ဆိုရင်လိုက်ထိုးလို့ရတာပေါ့နော်ကျွန်တော်84ခုနှစ်မှာပေါ့ဗျာ66နှစ်လို့ထွက်ပြီးတော့သူ့နောက်မှာ64ရှိတယ်အောက်မှာ6ထိပ်6ထိပ်ပေါ့ဗျာ66နှစ်အောက်မှာလဲ6ထိပ်ဆိုပြီးတော့ကဏ္ဍလေးတစ်ခွက်ရှိကျွန်တော်ဒီ site နဲ့ကျွန်တော်တို့336ထိုးခဲ့သေးတာပေါ့နော်အဲ့တော့ကအဲ့336ထိုးခဲ့တဲ့ site ပဲဗျ66နှစ်ကနေကျွန်တော်တို့14ပင်ရှိလိုက်လို့ရှိရင်1 2 3 4 5 6 9 8 9 10 11 12 13 14ပင်ရှိလိုက်ရင်ကျွန်တော်တို့ထွက်တဲ့950ဆိုတဲ့ကဏ္ဍကသူ့ရဲ့အပေါ်တပွဲကျော်ကနေလာခဲ့တဲ့ပြန်ကြာကဏ္ဍလေးပေါ့ဗျာအဲ့ဒီမှာသူကနေပြီးတော့ဒီ950ရဲ့ဘေးစောင်းမှာပေါ့နော်3ခါ9ခါနှစ်ခါဆိုတဲ့ဒီ932နှစ်ဆိုတဲ့ကဏ္ဍလေးကကျွန်တော်ဒီ66နှစ်ရဲ့နောက်တစ်နှစ်ကိုလိုက်ထွက်ပြီးတာပေါ့နော်အဲ့ဒီမှာကျွန်တော်တို့66နှစ်ရဲ့အပေါ်ကဒီ90ဆိုတဲ့ကဏ္ဍလေးကလည်းကျွန်တော်တို့66နှစ်ရဲ့အပေါ်တပွဲကျော်ပါနော်90ဆိုတဲ့ကဏ္ဍကလည်းကျွန်တော်တို့နောက်နှစ်ကိုလိုက်ကစားပြီးပေါ့နော်ဟိုဘက်ဒုတိယကလေးကြည့်အောင်ဗျဒုတိယကလည်းကျွန်တော်တို့2024ခုနှစ်မှာပဲကျွန်တော်တို့66နှစ်လို့ဖြစ်တယ်သူ့ဘေးမှာ64လို့ရှိတွေ့တယ်ပေါ့ဗျာအောက်မှာ9ထိပ်6ထိပ်နဲ့ဒီမှာ6ထိပ်လေးနဲ့ပေါ့နော်အဲ့ဒီလိုဖြစ်ခဲ့အဲ့ဒီနှစ်မှာသူကဒီမှာဘူပရိတ်ကဏ္ဍတစ်ခွက်ပေါ့နော်အဲ့ဒီဘူပရိတ်ရဲ့အောက်မှာကျွန်တော်တို့2-5နှစ်ဆိုတဲ့ကဏ္ဍပတ်လည်လေးလည်းထွက်ထားတာလေးတော့ရှိတာပေါ့ဗျာ66နှစ်ကနေရည်မယ်1 2 3 4 5 6 9 8 9 10 11 12 13 14ပင်ရည်လိုက်တဲ့အခါမှာကျွန်တော်တို့လင်းပြန်နေတယ်နော်ထွက်ထားတဲ့630ဆိုတဲ့ကဏ္ဍကလည်းကျွန်တော်တို့အပေါ်တပွဲကနေပြန်ကြလာခဲ့တဲ့ကဏ္ဍပေါ့နော်သူ့ရဲ့အောက်ဆောင်လေးကိုဆင်းလိုက်မယ်ဆိုရင်ကျွန်တော်တို့ခွန်ခါ3ခါ3ခါဆိုတဲ့900ဆိုတဲ့ကဏ္ဍလေးကသူ့ရဲ့နောက်နှစ်ကိုလိုက်ထွက်ပြီးတယ်ပေါ့နော်ဒီ66နှစ်ရဲ့အပေါ်တပွဲကျော်86ခွန်ဆိုတဲ့ကဏ္ဍလေးကလည်းသူ့ရဲ့နောက်နှစ်ကိုလိုက်ထွက်ပြီးထားတယ်ပေါ့နော်ဟုတ်ပြီနောက်ထပ်ဆက်ကြည့်အောင်အဲ့ဒီနှစ်ထဲမှာကျွန်တော်တို့ဘာတွေဖြစ်တာလဲပေါ့နော်ဘာတွေဖြစ်တာလဲလို့ကျွန်တော်တို့ဆက်ကြည့်လိုက်လို့ရှိရင်ကျွန်တော်တို့ထိတ်ထောင်သုံးလုံးကိုကျွန်တော်တို့30လို့ဖြစ်ခဲ့တဲ့6ဆိုပြီး30လို့ဖြစ်ခဲ့တာပေါ့ဗျာအဲ့ဒီနှစ်ထဲမှာအဲ့လို30လို့ဖြစ်ခဲ့တာ ਨੇ အပေါ်ဆုံးကကဏ္ဍ30လို့ဖြစ်ခဲ့တဲ့အပေါ်ဆုံးက6ဆိုတဲ့ကဏ္ဍကသူ့ရဲ့နောက်နှစ်ကိုကျွန်တော်တို့46ခွန်လို့ရွှေ့လိုက်တာပေါ့ရွှေ့တဲ့ချိန်မှာလဲသူကဘယ်နေရာမှာရွှေ့လဲဆိုရင်ဒီ950ကနေပြီးတော့1 2 3မင်ရည်လိုက်တဲ့ဘေးမှာကျွန်တော်တို့ဒီလိုမြင်းကုန်နေရာလေးကိုလှမ်းပြီးတော့ရွှေ့လိုက်တာပေါ့ဗျာအဲ့ဒီလိုရွှေ့ပြီးသွားပြီဆိုရင်ကျွန်တော်တို့အဲ့ဒီ6 30လို့ထောင်ခဲ့တဲ့6ဆိုတဲ့ကဏ္ဍလေးက950ရဲ့တပွဲကျော်နေရာကိုကျွန်တော်တို့ဘူပရိတ်ကဏ္ဍတစ်ခွက်အနေနဲ့လာထွက်တာဒါကျွန်တော်တို့လွတ်သွားခဲ့တဲ့ကဏ္ဍပေါ့နော်ကျွန်တော်အဲ့တုန်းကဒီနေရာမှာ30လို့ထောင်ဖြစ်ခဲ့တာပေါ့နော်တစ်ချက်သူလှည့်သွားတာကဒီ6က6လို့နောက်နှစ်ကိုထွက်ထားပြီးခဲ့တဲ့30ကဏ္ဍကထွက်တယ်ပေါ့ဗျာအဲ့ဒီမှာဒီဘက်မှာကြတော့ကျွန်တော်တို့ဒီ630ရဲ့အောက်မှာပဲဗျာနော်ပုံစံတူပဲနေရာတူပဲကျွန်တော်ဒီမှာ451လို့ထိတ်ထောင်သုံးလုံးထောင်လိုက်တယ်အဲ့ဒီ451ရဲ့အပေါ်ကကဏ္ဍကထိတ်ထောင်သုံးလုံးကိုကျွန်တော်451 30လို့ထောင်ထားတယ်အပေါ်က481ကဒီဘက်နှစ်ကိုလိုက်ထွက်မထားဘူးဗျအဲ့တော့ကျွန်တော်ကအဲ့ဒါတွေသတိမထားမိကျွန်တော်ဒီနန်းလေးမှာကျွန်တော်451လေးတောင်မှအရန်နေနဲ့ထိုးခဲ့သေးတယ်ပေါ့နော်သူကဘလို့ဖြစ်သွားလဲဆိုတော့အောက်မှာသူကကျွန်တော်တို့ဒီမှာဗျာနော်866လို့30လို့သူကထောင်လိုက်တာ
10လို့ထောင်ထားတဲ့အပေါ်ဆုံးက86ခွန်ဆိုတဲ့ကဏ္ဍလေးကသူ့ရဲ့နောက်နှစ်ကိုကျွန်တော်လိုက်ထွက်ပြီးတယ်လိုက်ထွက်ပြီးတော့ဘယ်လိုနေရလဲဒီ630ရဲ့1 2 3မိနစ်မြောက်ဘေးတစ်နှစ်မှာလိုက်ထွက်ပြီးတာသူ့ရဲ့ဘေးတပွဲကြော်မှာလဲအဲ့ဒီ866လို့ထောင်ခဲ့တဲ့10လို့ဖြစ်ခဲ့တဲ့ကဏ္ဍလေးကဒီဘေးမှာ866လို့လာပြီးတော့ကြာပါဒါကျွန်တော်အဲ့တော့ဒီ145တက်ပေါ့နော်အဲ့ကဏ္ဍကိုအရန်နေနဲ့ထိုးမိလိုက်နေတယ်ဒါပေမဲ့ဟုတ်ပြီအဲ့ဒါတွေကိုကျွန်တော်လိုက်ကြည့်တဲ့အခါမှာဒီအဲ့ဒီနှစ်ထဲမှာပေါ့နော်10လို့ထောင်ခဲ့တာ3ခါရှိတယ်ပထမတစ်ခါကတော့ဒီခွန်6 10ပေါ့နော်ဒုတိယတစ်ခါကကျွန်တော်တို့ဒီမှာ136လို့10ထပ်ဖြစ်တယ်အဲ့ဒီ136ကလေကျွန်တော်တို့နောက်နှစ်ကိုလိုက်ထွက်ထားတာတွေ့ရတယ်နော်နောက်တစ်ခါကကျွန်တော်တို့ဒီမှာ9ထိပ်4ထိပ်ခွန်ထိပ်9လေးခွန်လို့10လို့ထပ်ဖြစ်တယ်အဲ့ဒီ9လေးခွန်ကလည်းကျွန်တော်တို့တစ်နှစ်ကျော်ဘူပရိတ်အနေနဲ့လိုက်ထွက်ပြီးထားတယ်ဗျဒါတွေ့ရတာပေါ့နော်ဟုတ်ပြီဗျဒီဘက်နှစ်မှာအဲ့လို10လို့3ကထောင်ထားတယ်ဗျနော်ဒါပထမဦးဆုံးချိန်ဖြစ်တဲ့ထိပ်စီး3လုံး10ဒုတိယချိန်ဖြစ်တဲ့ထိပ်စီး3လုံး10ကဒီမှာ866နောက်အချိန်ကကျွန်တော်တို့ဘယ်မှာလာဖြစ်လဲဆိုတော့ဒီမှာ3ထိပ်ရယ်2ထိပ်ရယ်8ထိပ်10လို့ဖြစ်တာအဲ့တော့အဲ့ဒီဘူပရိကနန်း2ကွက်ပေါ့နော်3ကွက်ထဲကနေ3ကွက်လုံးထွက်ထားတာကနေခုတော့တစ်ကွက်ထွက်သွားပြီပေါ့နော်ကျန်တဲ့ကွက်လေးတွေကတော့ဒါမွေးကနန်းအနေနဲ့မွေးရမယ်ဘယ်ချိန်ဒီမှာထွက်မလဲဆိုတော့ကျွန်တော်တီတီချာလေးတော့ရှားကြည့်ပေးနေတယ်ပေါ့နော်အခုလောလောဆယ်ပြချင်တာကျွန်တော်တို့ break ကိုပြချင်တာပေါ့ break ကိုပြချင်တာဆိုတော့ तू ကအဲ့ဒီဘူပရိကဒီဘက်ကိုတပွဲကျော်ထွက်သွားပြီဆိုတာနဲ့သူ့ဘေးမှာသူ့အောက်မှာပေါ့နော်ကျွန်တော်တို့ break ကိုထွက်တာလေဒီမှာလဲသူက break ကိုပဲပေါ့နော်339 break ကိုအဲ့ဒီ break ကိုအောက်မှာလဲကျွန်တော်တို့ break ကိုပဲဆက်လိုက်တာအဲ့ဒါဆိုဒီဘက်မှာကျွန်တော်တို့ break ကိုဆက်လိုက်မယ်ပေါ့နော်အဲ့ဒီ break ကိုကကျွန်တော်တို့ဘယ်ရလာတဲ့ကဏ္ဍလေးမလွတ်အောင်ဒီတစ်ခါလွတ်မသွားအောင်တေချာရှာမယ်ဆိုပြီးကျွန်တော်ရှာလိုက်တော့ကျွန်တော်တွေ့တယ်ကျွန်တော်အယူအဆလေးပေါ့နော်အဲ့ဒီ66နှစ်လို့ဖြစ်ခဲ့တဲ့66နှစ်ရဲ့2နောက်ပိတ်8နောက်ပိတ်9နောက်ပိတ်98နှစ်ဆိုတဲ့ကဏ္ဍကဘူပရိတ်9ပရိတ်ဒီနေရာမှာ9ပရိတ်အနေနဲ့ပရိတ်ထက်အနေနဲ့လာရွှေ့လေသလားဒါဒီဘူပရိတ်လို့ဖြစ်ခဲ့တဲ့ခွန်လေးထိတ်ထောင်3လုံး10လို့ဖြစ်ပြီးတော့အဲ့ဒီပေါ်ဆုံးကကဏ္ဍကနောက်နှစ်ကိုရွှေ့တယ်ရွှေ့ပြီးတော့အဲ့ဒီထိတ်ထောင်3လုံးငါဒီဘက်မှာဘူပရိတ်အနေနဲ့ရွှေ့ပြီးအောက်မှာ9ပရိတ်လို့ခံတယ်ဒီထိတ်မနစ်ကရွှေ့ခဲ့တဲ့ကဏ္ဍရဲ့ဘေးမှာထွက်ခဲ့တဲ့ဒီ9ပရိတ်ဆိုတဲ့ကဏ္ဍလေးကဒီ66နှစ်ရဲ့အပိတ်3လုံးကမြန်လာပြီးတော့ရွှေ့ခဲ့သလားပေါ့နော်ဟုတ်ပြီအဲ့ဒါဆိုဒီဘက်မှာအဲ့ဒီလိုရွှေ့ခဲ့မယ်ဆိုရင်ကျွန်တော်တို့ကြည့်လိုက်တဲ့အခါမှာဒီ66နှစ်မှာကျွန်တော်တို့အပိတ်3လုံးကလည်းကျွန်တော်တို့2နောက်ပိတ်5နောက်ပိတ်2နောက်ပိတ်ဆိုပြီးတော့6လို့ဖြစ်တာတယ်အဲ့ဒီကဏ္ဍလေးကကျွန်တော်တို့ဒီ866လို့ထိထောင်3လုံး10လို့ဖြစ်ပြီးတော့အပေါ်ဆုံးက86ခွန်ဆိုတဲ့ကဏ္ဍကနောက်နှစ်ကိုရွှေ့တယ်ရွှေ့ပြီးတော့866ထိထောင်3လုံးက866လို့630ရဲ့ရင်ဆိုင်တပွဲကျော်မှာထွက်ပြီးတော့အောက်မှာ9ပရိတ်လို့ခံတယ်9ပရိတ်လို့ခံပြီးအဲ့ဒီ86ခွန်ရဲ့ဘေးမှာ9ပရိတ်ဘူးပရိတ်9ပရိတ်ရဲ့အောက်မှာပရိတ်ထက်နေနဲ့အဲ့ဒီ25နှစ်ဆိုတဲ့ကဏ္ဍလေးကကြာလာနိုင်သလားပေါ့နော်ဒါဒီပွဲမှာကျွန်တော်ကြိုက်မိတဲ့9ပရိတ်ကဏ္ဍလေးပဲနော်ဟုတ်ပြီနောက်ထပ်ရှိသေးတာကအဲ့ဒီ data မှာဒီမှာ290ဆိုတဲ့ကဏ္ဍလေးကပြန်ကြတာတယ်ပေါ့နော်ပြန်ကြတာတော့အဲ့ဒီပြန်ကြရဲ့ဘေးမှာကျွန်တော်တို့ဘာရှိလဲ9ပရိတ်ရှိတယ်သူ့အောက်ကိုလိုက်ကြည့်တော့လေ9ပရိတ်လို့တွေးရတယ်ပေါ့နော်အဲ့ဒီ9ပရိတ်က395လေးရဲ့သူ့ရှိတစ်နှစ်ကျော်ကဒီ395လေးလား9ပရိတ်ပေါ့နော်ဟုတ်ပြီအဲ့ဒါဆိုဒီဘက်နှစ်ထဲမှာဒီ653ဆိုတဲ့ကဏ္ဍကပြန်ကြတာတယ်အဲ့ဒီပြန်ကြရဲ့ဘေးမှာ9ပရိတ်လို့ထွက်ထားတယ်ပေါ့နော်အဲ့ဒီ9ပရိတ်က
သူ့ရဲ့အောက်မှာရော6ပရိတ်လို့လိုက်အောင်မလားသူ့ရဲ့ရှိတဲ့နေ့မှာလည်းခုနလိုပဲ3.5လေးဆိုတဲ့ကဏ္ဍရှိထားတယ်3.5လေးရလေဒါအရန်အနေနဲ့တော့ထိုးတင်တယ်ပေါ့နော်အဓိကထိုးရမှာတော့2.5နှစ်ဆိုတဲ့ကဏ္ဍပေါ့ဒီဘူပရိတ်အောက်မှာကျွန်တော်တို့6ပရိတ်လို့ထွက်လိုက်ပြီဆိုတာနဲ့အဲ့ဒီ6ပရိတ်ကဏ္ဍကပြန်ကြတယ်နော်အဲ့တော့ဒီမှာ3.39ကိုကလည်းဒီနေ့ထဲမှာပြန်ကြဖြစ်နေတာပေါ့ဒါတွေကတော့အချင်းကြီးတွေကတော့ကျွန်တော်ရှာရအောင်ပါပေါ့နော်ခုလောလောဆယ်ပြချင်တာက2.5နှစ်ဆိုတဲ့ကဏ္ဍလေးတစ်ခုကိုဒါတကြံအနေနဲ့မုံဘိုးလက်ဆောင်အနေနဲ့ပေးလိုက်ပါတယ်အောင်မြင်မယ်လို့လဲယုံကြည်မှုရှိနေပါတယ်เนาะကဲအားလုံးပဲတကြံမှာကျမ်းမာရှင်လန်းကံကောင်းကြပါစေခင်ဗျာ